တင့်ကိုတင်တာဝန်ယူပါခီးတော်တူကချောင်းကဘာနှစ်ပြေးမှာချောင်းကိုဖြတ်ဖို့အခက်ခဲကြုံနေတဲ့အဖွားအုပ်သူကိုတွေ့လိုက်ရတယ်သူကလည်းခီးပန်းနေပြီဖြစ်ပေမဲ့အားရင်အစွမ်းကိုတုံးပြီးတော့ချောင်းဖြတ်ဖို့အဖွားအုပ်ကိုကူညီပေးလိုက်တယ်ချောင်းကိုဖြတ်သွားပြီးတဲ့နောက်မှာအဖွားအုပ်ကစကားတခေါက်တောင်မပြောဘဲနဲ့ခတ်တုတ်တုတ်ထွက်သွားခဲ့ပါတော့တယ်ခီးသွားကအဖွားအုပ်ကိုအစွမ်းကုန်ကူညီခဲ့ပေမဲ့ကျေးဇူးဆိုတဲ့စကားလေးတခွန်းတောင်မရခဲ့တဲ့အတွက်ကူညီခဲ့မိတာကိုသူဝမ်းနဲ့နောင်တရနေမိတယ်။ဒါပေမဲ့မထင်မှတ်ပါဘူး။သူ့မောပန်းလုံးလို့သူ့ခြေထောက်တွေတောင်မတည်ခြင်းတော့အောင်နွမ်းနေနေချိန်မှာလူရွယ်လေးတဦးကသူ့နောက်ကိုအမိလိုက်လာခဲ့တယ်။လူရွယ်ကခီးသွားကိုကျွန်တော်အဖွားကိုကူညီပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အဖွားကဒီပစ္စည်းတွေခမရအတွက်အသုံးဝင်လိမ့်မယ်ဆိုပြီးတော့ပေးခန့်လိုက်ပါတယ်လို့ပြောတယ်။လူရဲကလက်ခါချောက်ထုပ်တွေပေးပြီးတော့သူစည်းလာတဲ့မြင်းကိုပါခီးသွားကိုပေးလိုက်တယ်။ဘွားကကိုယ့်ကိုဘာပြန်ပေးဆက်မလဲဆိုတဲ့ရလဒ်ကိုအလင်းစလို့မတောင်းဆိုပါနဲ့။တခါတလေမှာစိတ်ရှိရှိထားပြီးတော့စောင့်စားဖို့လိုအပ်ပါတယ်။ဂူတစ်ခုတည်းကိုတင်အော်လိုက်ရင်တောင်းပဲ့တင်တန်ပြန်ချားရဖို့သင်ခဏလောက်စောင့်ရပါတယ်။ဘဝကသင်စူးစမ်းမှုအပေါ်ရလဒ်တစ်ခုပေးပါလိမ့်မယ်။ဒါပေမဲ့ချက်ချင်းတော့မဟုတ်ဘူး။ဒါမှအနှစ်သာရရှိပါတယ်။နောက်ဆုံးမှာကြော်ရှင်စရာတွေကိုသင်ပြန်ရမှာပါ။နှစ်လရာသီဆိုတာကကန့်လန့်ပြတ်ရှက်နွယ်နေတဲ့သစ်ပင်ကြီးတစ်ပင်ပါ။ဘဝကအဲ့ဒီကန့်လန့်ပြတ်သစ်ခိုင်းနေကြတဲ့ဟိုဒီပြန်တန်းနေတဲ့ငက်ကလေးပေါ့။တကယ်လို့တနေ့နေ့မှာတင်ကြိုးစားခဲ့ပြီမဲ့ဘဝရဲ့မိုးတန်လေတန်ကိုတင်တင့်သွားတဲ့အခါတင့်စိတ်နှလုံးတွေမခံမရနိုင်ဖြစ်သွားခဲ့ရင်ခဏလောက်တော့တင်ဆောင်ပေးပါအဲ့ဒီကက်လန့်ပြတ်တစ်ပင်ကြီးရဲ့မိုးလွတ်လေလွတ်တဲ့အခြားတစ်ဖက်မှာတင့်အတွက်လှပတဲ့ຫນွေဥရာသီဥလူတို့ကဖန်ဆင်းနေပါတယ်အဲ့ဒီလှပတဲ့ຫນွေဥကတင့်အနာကိုတဖြည်းဖြည်းချင်းကပ်လာနေပါတယ်ပေးဆက်ပြီးတဲ့နောက်တုံ့ပြန်မှုရလကချက်ချင်းရောက်လာခြင်းမှရောက်လာပါလိမ့်မယ်။ဘဝရဲ့လှပခြင်းကသင်တတိမထာမိချိန်ကြမှသင်စီအလုံးအရင်နဲ့ရောက်လာတတ်ပါရဲ့။သင်သာတကယ်ကြိုးစားအားထုတ်ခဲ့တယ်ဆိုရင်ပေါ့။သင်သာသင်ကိုယ်သင်ကောင်းမွန်တဲ့လူတယောက်ကြိုးစားအားထုတ်တဲ့လူတယောက်အဖြစ်တာဝန်ယူပါ။ကျွန်တော်ဘုရားသခင်စီစဉ်လိမ့်မယ်တဲ့။ပျော်ရွှင်ခြင်းဆိုတာတံမိုးဖြတ်လို့မရတဲ့အရာပါ။ဒါကြောင့်ငွေကြေးနဲ့ဝယ်ယူဖို့မကြိုးစားပါနဲ့။ဒါချင်းဝယ်နေချင်းဆိုတာကတော့အခမဲ့ပစ္စည်းပါ။ဒါပေမဲ့တွေ့တိုင်းအိမ်ပြန်သေးဖို့တော့မကြိုးစားပါနဲ့။မနေ့နေ့ထွက်တာနဲ့အာဖရိကတောရိုင်းမှာရှိတဲ့တိရစ္ဆာန်တွေဟာစတင်ပြေးလွှားနေကြပြီ။ချင်းသိအမေကြီးကချင်းသိငယ်တွေကိုပြောနေတယ်။သားတို့သမီးတို့ရေပြေးတဲ့အချိန်မှာဒီထက်မြန်နိုင်သမျှမြန်အောင်ပြေးကြနော်တကယ်လို့သားတို့ဟာအပြေးနေတဲ့တမင်လောက်တောင်မပြေးနိုင်ခဲ့ရင်သားတို့စားလောင်ပြီးတော့တည်ဆုံသွားနိုင်နေတဲ့တနေရာမှာလဲတမင်မေမေကတမင်ငယ်လေးတွေကိုဆုံးမနေတယ်သားတို့သမီးတို့ရေပြေးလွှားတဲ့အချိန်မှာဒီထက်မြန်နိုင်သမျှမြန်အောင်ပြေးကြနော်တကယ်လို့သားတို့ဟာအပြေးမြန်တဲ့ချင်းသေးထက်တောင်မပြေးနိုင်ခဲ့ရင်သားတို့အစားခံရလိမ့်မယ်တဲ့တင့်အပြေးမြန်နေဟုတ်လားတင့်ထက်တခြားသူကပိုအပြေးမြန်နေဆိုတာကိုမမေ့ပါနဲ့ဒီကနေ့မှာစူးစမ်းပြီးတော့မလျှောက်လန်းရင်မနေ့ဖြန်မှာတင့်အားကုန်ပြေးရပါလိမ့်မယ်တခါကလင်းရုံကတကောင်ကကောင်းကင်ရဲ့အမြင်ကိုကြောက်နေခဲ့တယ်ဒါကြောင့်တစ်ကိုင်းတစ်ကိုင်းပေါ်မှာမလွတ်တမ်းကုတ်တွယ်နေခဲ့တယ်ဒါကိုလင်းရုံကလေ့ကျင့်ပေးသူကဘာလို့ရမှမသိဖြစ်နေခဲ့တာပေါ့တိခိုင်းကိုဖျက်လိုက်လို့သူ့တငယ်ချင်းကသူ့ကိုအကြံပေးလိုက်တယ်။အဲ့ဒီအကြံအတိုင်းပဲတိခိုင်းကိုဖျက်ပစ်လိုက်တာနဲ့လင်းယုံကထပြန်လာတော့တယ်။အချင်းတော်တော်များများမှာကျွန်တော်တို့ရဲ့စိတ်နှလုံးမှာလည်းမမြင်ရတဲ့အတောင်းမှတစုံရှိတယ်။ဒါပေမဲ့ဘေးကင်းလုံခြုံလို့တက်တောင့်တက်တာရှိလို့ဆိုပြီးတော့ကျွန်တော်တို့ကလက်ရှိနေရာမှာပဲဖတ်တွယ်နေရတာကိုအကျင့်ဖြစ်နေခဲ့တယ်။အယောင်ဆုံးတဲ့လောကကြီးကိုစူးစမ်းလေ့လာဖို့အကြီးအချင်းတွေပျောက်ဆုံးကုန်နေကြတယ်။ကိုမြဲမြဲကုတ်တွေထားတဲ့အဲ့ဒီတစ်ခိုင်းအချိုးခံလိုက်ရမှကိုလဲပြန်တန်းနိုင်ချောင်းကို
ကျွန်တော်တို့သတိပြုမိတတ်ကြတယ်စိတ်ခံစားချက်ကတစွတ်ထူလုံတဲ့အခါအသိဉာဏ်ကထိမ့်ပေးရတယ်စိတ်ခံစားချက်ကကျွန်တော်တို့ကိုဘဝတွေကချူချင်းငန်ဆက်အရာသားတွေပျော်ရွှင်ဝမ်းနဲ့ငိုကြွေးရတဲ့အရာသားတွေတွေးဆုံကြုံခွဲတဲ့အရာသားတွေကိုခံစားစေတယ်ဒါကြောင့်ဘဝကညှင်းငွေ့စရာမကောင်းသလိုမချောက်ကန်နေတာအသိဉာဏ်ကတော့လုံဆောင်မှုတွေကိုထိမ့်ပေးတယ်မကောင်းတာကိုမကောင်းမှန်းသိအောင်မလုံတဲ့တာကိုမလုံမိအောင်သိစေတယ်ဥတ္တရာအမှန်ကိုလမ်းညွှန်ပေးတယ်အဲ့ဒီစိတ်ခံစားချက်ထဲမှာပဲတဝဲဝဲမလဲဖို့သတိပေးတယ်စိတ်ခံစားချက်တွေပြင်းထန်တဲ့အခါအသိဉာဏ်နဲ့ထိမ့်ပေးနိုင်ပါတယ်ဘယ်အလောက်ကမှတိမ်နေတယ်ဆိုတာမရှိဘူးတင့်မှာအလုံးလုံးချင်းစိမ့်နဲ့စိတ်အားထက်သန်မှုမရှိတဲ့အချိန်ကြားမှာတင်ငယ်ချင်းဆိုတာစတာပါအိန္ဒိယအဖိုးကြီးတူကသူ့မျိုးကိုဒီလိုပြောပြတယ်လူတိုင်းရဲ့ခန္ဓာကိုယ်ထဲမှာဝင်ပလီနှကောင်ရှိတယ်တဲ့အဲ့ဒီဝင်ပလီနှကောင်ကအချင်းချင်းရရက်ဆက်ဆက်တက်ဖြတ်ကြတယ်ဝင်ပလီနှကောင်ကတော့ဒေါသမနာလိုခြင်းဝင်ကြွားမောက်မာခြင်းတောက်ယွံ့ခြင်းနဲ့မနှစ်မြို့ခြင်းတွေကိုကိုးစားပြုတယ်နောက်ထပ်ဝင်ပလီနှကောင်ကတော့လူညံ့သိမ်မွေ့ခြင်းယိုသားခြင်းကျေးဇူးတည်တဲ့ချင်းမျောလင့်ချက်အပြုံးနဲ့ချစ်ချင်းမြတ်တာတွေကိုကိုးစားပြုတယ်။မြေကအဖိုးအိုပြောတာတွေကိုကြားဖြတ်ပြီးတော့အလင်းစလုံးမေးလိုက်တယ်။ဖို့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 ဘဲဝံပလွေရအင်အားအရှိဆုံးလေတဲ့။အဲ့ဒီအချိန်မှာအဖိုးကပြန်ပြေးတယ်။မြေလေအစာကျွေးတဲ့တကောင်ပေါ့တဲ့။ဘဲတကောင်ကိုအစာကျွေးခြင်းတည်းကို့ပေါ်မှာပဲမူတည်ပါတယ်။ဘဝမှာတဲ့ကိုလဲဖြူပြစ်နိုင်လောက်တဲ့ကိစ္စတွေအရာဝတ္ထုတွေအများကြီးရှိပါတယ်။ဒါပေမဲ့တင့်ကိုတကယ်လဲဖြူစေတာကတော့တင့်ကိုယ်တိုင်ရဲ့စိတ်နေစိတ်ထားပဲဖြစ်တယ်။သတ္တနာပညာရှင်ကြီးတဦးကဒီလိုပြောတယ်။တင့်ရဲ့စိတ်နေစိတ်ထားကတင့်ရဲ့တခင်မှာပဲတဲ့။လူလူချင်းကြားမှာတခြား꽌ပြားခြားနာချက်တွေတိတ်မြများဆဆမရှိဘူး။တကယ်꽌ပြားတာဆိုလို့စိတ်နေစိတ်ထားပဲရှိတယ်။ဒါကြောင့်လူတယောက်ပျော်ရွှင်နေမပျော်ရွှင်ဘူးလူချစ်လူခင်များတယ်လူချစ်လူခင်မများဘူးအောင်မြင်တယ်မအောင်မြင်ဘူးဆိုတာကသူ့ရဲ့စိတ်နေစိတ်ထားကနေအဆုံးအဖြတ်ပေးပါတယ်တဲ့ဒီမှန်ချက်ရှိတဲ့လူကပြေးလွှားနေတယ်ဒီမှန်ချက်မရှိတဲ့လူကတော့လေလွင့်နေတယ်ဒီမှန်ချက်ရှိတဲ့လူကကျေးဇူးတရားကိုတည်တယ်ဒီမှန်ချက်မရှိတဲ့လူကတော့မကြည်မနဲ့ညီးသွားတယ်ဒီမှန်ချက်ရှိတဲ့လူကအိတ်မပျော်ဘူးကြည်မှန်းချက်မရှိတဲ့သူကတော့အိပ်ပြီးရင်မနိုးတဘူးဘဝအတွက်စိတ်ကူးအိမ်မက်တစ်ခုပေးပါစိတ်ကူးအိမ်မက်အတွက်လမ်းတစ်ခုဖောက်ပါလမ်းအတွက်ဥတီယာကိုရွေးပါလဲကျနေရင်ကိုကိုတိုင်းထရက်ပါထိခိုက်နာကျင်သွားရင်ကိုကိုတိုင်းကုသပါဘဝဆိုတာစူးစမ်းလှုံ့ဆော်ပြီးမှရလာတဲ့အောင်မြင်မှုပဲရှိတယ်ထိုင်ဆောင်နေရင်လည်းရလာတဲ့တောက်ပမှုဆိုတာမရှိပါဘူးမြချောင်းတိုင်းကပင်လယ်ပြင်ကြီးစီကိုအရောက်မသွားနိုင်ပေမဲ့မစည်းစင်းရင်ရေတီအိုင်နေဖြစ်သွားပါလိမ့်မယ်မျိုးစီတစ်စီတိုင်းကတစ်ပင်ကြီးတစ်ပင်မဖြစ်နိုင်ပေမဲ့အညောင်မပေါက်ခဲ့ရင်တော့အခွန်ပဲဖြစ်သွားပါလိမ့်မယ်ရှင်သန်ခြင်းဆိုတာဘဝရဲ့နေထိုင်နည်းတစ်မျိုးပါပဲအပြုံးအရည်ဆိုတာဘဝထဲကလှပတဲ့ပန်းလေးတစ်ပွင့်ပေါ့မနေ့ကဘာအခက်ခဲပဲဖြစ်ခဲ့ဖြစ်ခဲ့ဘာစိတ်မချမ်းမြေတာပဲကြုံခဲ့ကြုံခဲ့တင့်မှာအစ်စ်တဖန်ပြန်ဆနိုင်တဲ့အခွင့်အရေးဆိုတာရှိတယ်အဲ့ဒါကိုဒီကနေ့လို့ခေါ်တယ်တနာကျင်နာခြင်းခွင့်လွတ်တည်ခံခြင်းဆိုတာထီးတလက်ပေါ့အဲ့ဒီထီးရဲ့အောင်မှာနှွေးထွေးကြည်နူးခြင်းတွေရှိတယ်မိုးဆူသူတယောက်ကိုထီးဆောင်ပေးဖို့မတွန့်တူပါနဲ့နေပူတဲ့ရှောက်လန်းနေသူတယောက်ကိုထီးရိပ်ပေးဖို့မမေ့ပါနဲ့တကယ်လို့တရားရောက်ကတင့်ကိုမလေးမခန့်ရိုင်းရိုင်းပြပြစကားဆိုတဲ့အခါအရေးမဆိုင်ပါနဲ့ပို့လို့တောင်စိတ်ရှုပ်မသွားပါနဲ့အဲ့ဒီစကားလုံးတွေကအမှန်တရားကိုမပြောင်းလဲနိုင်ပေမဲ့တင့်စိတ်ကိုကစလင့်ကလေးယာဖြစ်သွားစေနိုင်ပါတယ်တကယ်လို့စိတ်ကစင့်ကလေးယာဖြစ်သွားရင်တော့အရာအလုံးကစင့်ကလေးယာဖြစ်သွားပါလိမ့်မယ်တင့်ဟာငွေရပါညံကောင်းတဲ့သူထက်မြက်တဲ့သူဖြစ်ခြင်းဖြစ်မယ်ဒါပေမဲ့ရွေးချယ်မှုများစွာကိုဖျက်ဆီးပြီးမှ
တင်ဟာစိတ်နှလုံးကောင်းသူကျင်နာသူဖြစ်လာနိုင်ပါတယ်ကိစ္စတစ်ခုကိုမကြည်နဲ့တဲ့အခါလူတစ်ယောက်ကသူတို့ရဲ့အချိန်တော်တော်ကြာကြာလိုက်ပါခဲ့တဲ့သူတို့ရဲ့ငကိုရှိရင်ဆိုရင်မြတ်တာထားတတ်တဲ့စိတ်ကျင်နာတတ်တဲ့စိတ်တွေကိုဖျောက်ဖျက်ပစ်လိုက်ကြတယ်တချို့ကရွေးချယ်မှုများစွာကိုဖျက်ဆီးခဲ့လေကျင်နာခြင်းစီကိုမရောက်နိုင်ခဲ့ကြဘူးတကယ်တော့ကြည်ပင်ခြင်းဆိုတာသင်ယူလေ့လာခြင်းပါပဲကြည်ပင်လာတာနဲ့အမျှသင်ရဲ့စွန့်စားရတဲ့တတိတွေအယောင်မိမ်မသွားပါနဲ့ဆင်းရဲဒုက္ခမှာဝမ်းနည်းနာကျင်ခြင်းဆိုတာရှိတယ်အဲ့ဒီဆင်းရဲဒုက္ခနောက်သင်ပျော်ရွှင်ခြင်းတွေအကောင်းမြင်စိတ်တွေလိုက်ပါမသွားပါစေနဲ့မိမိကိုယ်ကိုယုံကြည်မှုအပြည့်ရှိတဲ့သူတွေရဲ့စွန့်ငင်မှုကိုကျွန်တော်တို့ကခံရတတ်ပါတယ်သူတို့ရဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့စိတ်ကသူတို့ရဲ့လှပတဲ့ရုပ်ရည်ထက်ဒါမှမဟုတ်ရင်သူတို့အထူးတလည်းဝတ်စားဆင်ရင်ထားတတ်တာထက်ကိုပိုပြီးတော့ဆွေးဆောင်မှုရှိပါတယ်မိမိကိုယ်ကိုယုံကြည်မှုရှိတဲ့သူကတက်တက်ကြွကြွလှုပ်ဆောင်မှုအစဉ်အသင်းဖြစ်နေကြောင်းလူတွေကိုယုံကြည်စိတ်ချစေပါတယ်သူတို့ကတခြားလူတွေအတွက်လုံခြုံစိတ်တွေကိုဖြစ်စေတယ်ဘာတွေပဲဖြစ်ဖြစ်နေပါစေသူတို့ရဲ့ဆုံးဖြတ်ချက်တက်တက်ကြွကြွလှုပ်ဆောင်မှုတွေကိုယုံကြည်အားထားနိုင်တဲ့အကြောင်းလူကျင်တဲ့အကျိုးရလဒ်ကိုရယူနိုင်ကြောင်းလူတွေရဲ့စိတ်ကိုခံစားစေပါတယ်မိမိကိုယ်ကိုယုံကြည်မှုကတန်လိုက်လို့ပဲစွဲငင်အားပြင်းတယ်မိမိကိုယ်ကိုယုံကြည်မှုဆိုတာကချုပ်ထွေးမှုတွေကြားကတည်ငြိမ်တဲ့အတန်ဖြစ်တယ်မိမိကိုယ်ကိုယုံကြည်မှုဆိုတာကလူအုပ်ကြားကတင်လန်းပြောင်နေတဲ့အချိန်တင့်မခုံးမော်တင်တဲ့အင်အားပါတဲ့လက်တစုံလည်းဖြစ်တယ်မိမိကိုယ်ကိုယုံကြည်မှုဆိုတာကထင်ရှားကြော်ကြားမှုနဲ့ဥဆောင်မှုတို့ရဲ့လိုအပ်ချက်လေးဖြစ်တယ်။အလုံများတာကိုမငင်းဆန်ပါနဲ့။အလုံများတာကသင်ကိုအသိပညာတွေအတွေ့အကြုံကြွယ်ဝမှုတွေပေးပါတယ်။ဆင်းရဲဒုက္ခကိုမချေမနှက်မညှိတွားပါနဲ့။ဆင်းရဲဒုက္ခကသင်ကိုပိုပြီးတော့ကြံ့ခိုင်တန်ပါစေပါတယ်။ထုတ်ဖော်ပြောကြားဖို့ကိုလည်းမကြောက်ပါနဲ့။အတန်ထွက်တာကသင်ရဲ့အခွင့်အရေးပါ။မနှက်ဖြံကိုမစိုးရိမ်မကြောက်ရွံ့ပါနဲ့။မနှက်ဖြံမှာနေရောင်ခြည်ကိုတင်တွေ့ရမှာပါအောင်မြင်ခြင်းစီကိုသွားတဲ့လမ်းကကွေးကောက်လွန်ပါတယ်တကယ်လို့အလုပ်တစ်ခုကိုလက်ပလာနဲ့တင်တတိရှိရှိစရဲခဲ့ရင်ဘယ်အခြေအနေကိုပဲရောက်ရောက်မိမိကိုယ်ကိုယုံကြည်မှုတွေကိုမပြောက်ပြက်စေပါနဲ့တော့ရှုံးနေမှာကိုကြောက်ပြီးတော့ခြေတလန်းမရွှေခဲ့လို့ရှိရင်ငကိုနေရာမှာတင်ကြံ့ရနေပါလိမ့်မယ်တတိတွေယုံကြည်ချက်တွေနဲ့လုံမယ်လို့ဆုံးဖြတ်ထားတဲ့အရာကိုရေရေလှုပ်ဆောင်နိုင်ရင်ခွန်အားတွေကအလိုလိုပြည့်လာတတ်ပါတယ်အခွင့်ကောင်းအခါကောင်းရောက်လာတဲ့အချိန်မှာအတိညာဉ်ဆိုတဲ့အတောင်ပိုင်းရဲ့အကူအညီကိုလည်းယူဇွဲလုံးလာတဲ့ယုံကြည်မှုကိုလည်းစုပ်ကင်ထားရင်ကောင်းကင်အမြင့်တက်စီကိုတင်ပြန်တန်းနိုင်ပါလိမ့်မယ်အိုင်းစတိုင်းကပြောတယ်အခွင့်ကောင်းအခါကောင်းဆိုတာအသင့်ပြင်ထားတဲ့သူတွေကိုပိုနှစ်သက်တယ်ဒီတော့ဘာတွေပြင်ဆင်ထားရမလဲနံပါတ်1ကတော့အသိပညာတွေစုဆောင်းထားရပါလိမ့်မယ်အသိပညာတွေဉာဏ်ပညာမပြည့်စုံဘဲနဲ့တော့အခွင့်ကောင်းအခါကောင်းတွေကိုဖန်ဆုပ်ဖို့တွေ့မြင်ဖို့ဆိုတာမလွယ်ကူပါဘူးနံပါတ်2ကတော့တွေ့တော်နည်းတွေကိုပြင်ဆင်ထားရမယ်အသိပညာတွေဉာဏ်ပညာတွေပြည့်စုံနေပြီမဲ့လေခေတ်ရဲ့တွေးခေါ်မှုမရှိရင်လေအခွင့်ကောင်းအခါကောင်းတွေကိုတွေ့နိုင်မှာမဟုတ်ဘူးတခြားလူအခွင့်အရေးကောင်းတွေရတာကိုကျွန်တော်တို့ကသွားအားကျနေဖို့မလိုဘူးအခွင့်အရေးကောင်းတွေကိုတွေ့မြင်နိုင်တဲ့ဖန်ဆုပ်နိုင်တဲ့အုံနောက်ကိုပဲကျွန်တော်တို့ကစူးစမ်းမွေးမြူပြီးတော့အသိပြင်ထားရလိမ့်မယ်ဒါတွေနဲ့ပြည့်စုံပြီဆိုရင်မိုးပေါ်ကကြာလာတဲ့မုံကိုတင်ကောက်တက်သွားပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်အခုဖော်ပြပေးခဲ့တဲ့အတွေ့အစာစုတွေကနိုင်နိုင်စနေရေးသားထားတဲ့ကျွန်မဖတ်ဖို့ဆိုတဲ့စာအုပ်ထဲကနေပြန်လည်မျှဝေထားတာဖြစ်ပါတယ်မိတ်ဆွေတို့အတွက်အကျိုးတစ်စုံတရာအတွေးမြင်တချို့ရကြနိုင်မယ်လို့မျှော်လင့်ပါတယ်အားလုံးပဲပို၍လှတော်မနှက်ဖြံများကိုပိုင်ဆိုင်ကြပါစေ